အားလုံးပဲမင်္ဂလာပါဒီနေ့တင်ကြရမယ့်သင်ခန်းစာလေးကတော့တတိယတန်းအနုပညာပကြီးရဲ့အခန်း၄သင်ခန်းစာ9စက္ကူငှက်ရုပ်ပြုလုပ်ခြင်းဆိုတဲ့သင်ခန်းစာလေးပဲဖြစ်ပါတယ်ဒီသင်ခန်းစာမှာလိုအပ်တဲ့ပစ္စည်းတွေကတော့ A4 စက္ကူဖျောင်းရောင်စုံကောကကြေးစတာတွေပဲဖြစ်ပါတယ်သင်ခန်းစာလေးမစတင်ခင်ပါဆရာကသားတို့သမီးတို့ကိုမေးခွန်းလေးအနှဲငယ်ပေးခြင်းပါတယ်ကောင်းကင်မှာပြန်နိုင်တဲ့အရာတွေကအပါတွေလဲဟုတ်တယ်လင်းမြန်လေးညှက်လေးတွေလိပ်ပြလေးတွေပါပြီဒီနေ့မှာတော့အဆက်ကူနဲ့ငှက်ရုပ်လေးပြုလုပ်ရမှာဖြစ်ပါတယ်ကဲဒါဆိုလို့ရှိရင်ပြုလုပ်ပုံစင်းစင်းကိုဆရာနဲ့အတူဆက်ပြီးတော့လေ့လာကြည့်ကြအောင်ပထမဆုံး A4 စက္ကူကိုတဝက်ခောက်ပြီးတော့ပေးတံတစ်ပြားစာအကျဉ်းမြင်ဆက်ရပါမယ်ကဲမြင်းဆွဲပြီးသွားပြီဆိုရင်တော့ပုံမှာပြထားသလိုပဲခရရလေးတွေပေးပြီးတော့တောင်းလိုက်မြင်းလေးတွေဆွဲရပါမယ်။တောင်းလိုက်မြင်းလေးကိုဆွဲပြီးသွားပြီဆိုရင်တော့ပုံထဲမှာပြထားသလိုငှက်ပုံလေးရေးဆွဲပြီးတော့ညှက်ထုတ်ရပါမယ်။ညှက်လိုက်လို့ရရှိလာတဲ့ငှက်ပုံနှစ်ပုံရဲ့ခေါင်းနဲ့အမိပိုင်းကိုကော်နေကပါမယ်။ပြီးရင်တော့ကော်မကတ်ထားတဲ့ကိုယ်ထဲအပိုင်းကိုလက်နဲ့ဟပါမယ်။ပြီးရင်တော့ကြမ်းရှိနေတဲ့စက်ကူကောက်ပေါ်မှာတောင်ပံပုံရေးဆွဲပြီးတော့ညှက်ထုတ်ပါမယ်။တောင်ပံလေးရလာပြီဆိုရင်တော့တောင်ပံနှစ်ဘက်ကိုဖြတ်ပြီးတော့ပုံထဲမှာပြထားသလိုမျိုးအလဲအနေညှက်ပါမယ်။ကဲညှက်လို့ရလာတဲ့တောင်ပံလေးနှစ်ဘက်ကိုငှက်ပုံမှာကော်နဲ့ကပ်ပါမယ်။တောင်ပံလေးကပ်ပြီးသွားပြီဆိုရင်တော့ကိုနှစ်သက်ရငှက်ပုံဒီဇိုင်းကိုဆေးချပါမယ်။ဒါလေးတွေကတော့နမူနာလက်ရာလေးတွေပါ။ဟုတ်ပါပြီ။အရှိမရှင်းပြခဲ့တဲ့ပြုလုပ်ပုံဆင်းဆင်းနဲ့နမူနာလက်ရာလေးတွေကိုကြည့်ပြီးတော့စက္ကူငှက်ရုပ်လေးဘယ်လိုပြုလုပ်ရမလဲဆိုတာမရှင်းလင်းသေးဘူးဆိုရင်ပို့ပြီးမြင်သာရှင်းလင်းသွားအောင်ဗီဒီယိုလေးကိုကြည့်ပြီးတော့လည်းလေ့လာလို့ရပါတယ်
Okay, video ni kau cik biro, sini nak ada dua biso yang kau rai sekurang kau ni kau pilih pandi ba. Okay, kau rai kau ni pandi pilih dua biso yang no turut lomio kesal ya bare. Pilih dua biso yang no kau ya biso ni dia kau ini tiga seni tiga tengah ya bare. Biro amai ni dia kau amai bung ni tiga seni tiga sumpi ya bare. Okay, di ni tengah sali garo di laut bare. Alang kau jadi mian itu mana? Nauta, saya pun jadi kau ni dengan jadi ni tu, biarlah sungguh cakap bye bye.